အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့ပြင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟင်းကျင်စောရဲ့တပတ်စာဒုက္ခကြေပွင့်တဲတော်ဘီရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါလိုင်းရင် share လေးလည်းလုပ်ပေးသွားကြပါခင်ဗျာအားလုံးသောချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာပြည့်ခုဆက်လက်ပြီးတော့ဆရာကြီးဟိန်းတင်စောရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာခုနှစ်သားသမီးတွေအားလုံးမင်္ဂလာပါဒီနေ့ဆိုရင်တော့တောက်ကြာနေ့ရောက်ပြီဆိုတော့အပတ်စဉ်ဒုက္ခကြေပွင့်တရားနမိတ်ဆက်ကြပေးမှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာဆိုရင်တော့ကျွန်တော်တို့9ရက်နေ့ရနေပြီးတော့17ရက်နေ့အထိတစ်ပတ်တာကာလမှာအတွက်ကြောင့်မကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တရားနမိတ်ဖတ်ကြပေးမှာဖြစ်ပါတယ်ဆပ်ပရမအောင်ဆုံးအနေနဲ့ကျွန်တော်တို့တနင်္ဂနွေသာသမီများအတွက်ကံကြမ္မာချိုးပါပြီနော်တနင်္ဂနွေသာသမီတွေအတွက်ကြာလာတဲ့တဲတော်နမိတ်ကဓာတ်ခொနယ်လဲဆိုတဲ့နမိတ်ကြပါဓာတ်ခொနယ်လဲနမိတ်မှာဆိုရင်တော့လူတစ်ယောက်ကဓာတ်နှလက်ကထောင်ထားတာပါနော်အဲဓာတ်ငါးလက်ကိုခန့်ပြီးတော့ရှစ်တဝါကောင်းတွန်းတို့နောက်ဆုံးဝါကောင်းတွန်းတို့လူတယောက်ကအတိတ်နဲ့အနာဂတ်ကြားထဲမှာလွန်ဆွဲနေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါပေမဲ့တနင်္ဂနွေသားသမီးတွေကဒီကာလမှာပြီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေပေါ့နော်။ရှေ့လုပ်ချင်တဲ့လုပ်ငန်းတွေလည်းအများကြီးရှိတယ်။လုပ်ရင်ကောင်းမလားမကောင်းလားလို့တွေးဝေနေတာမျိုးတွေလည်းကြုံရတတ်တယ်။စိတ်ကဝေခွဲမရဖြစ်တတ်တယ်။တတ်သည့်နေပြီးတော့တွေ့ဝဲမှုတွေများနေတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ရာဒီကာလမှာဆိုရင်တော့အနာဂတ်ကိုပဲရှေ့ရှုပါ။ရှေ့ဆက်သွားဖို့ကိစ္စတွေကိုပဲဦးစားပေးပါ။အဲလုံးရင်ကောင်းမလားမကောင်းလားအဲ့လိုမျိုးတွေကြုံနေပြီဆိုရင်လုံးဖို့ပဲရွေးချယ်ပါ။လုံးဖို့ပဲဆုံးဖြတ်ချက်ချပါ။အဲတော့အလုတ်ထွက်မယ်အလုတ်စ်ပြောင်းမယ်။ပြောင်းရင်ကောင်းမကောင်းဖြစ်နေတဲ့ဆိုရင်အလုတ်စ်ကိုပဲပြောင်းနိုင်ငံသားရင်ကောင်းမလားပြည်ထဲမှာနေရင်ကောင်းမလားစိတ်ကတော့နိုင်ငံသားကိုသွားခြင်းနဲ့နိုင်ငံသားကိုသွားဖို့အတွက်အာယုံကျနေတယ်ဆိုရင်နိုင်ငံသားကိုပဲသွားလက်ရှိသိပွားရေးလုပ်ငန်းတွေဖြစ်ချင်တာတွေကိုယ့်ရည်ရွယ်ချက်တွေကိုယ့်ရည်မှန်းချက်တွေနဲ့ပတ်သက်ပြီးတော့ကိုယ်ဖြစ်ချင်တာတွေလုပ်မယ်လို့စိတ်ကူးထားတဲ့ကိစ္စတွေကိုဦးစားပေးပြီးတော့လောက်ကင်တင်တဲ့အချိန်ကာလဖြစ်ပါတယ်အဲဒါကြောင့်မလို့တနင်္ဂနွေသားသမီးတွေဟာဒီကာလမှာတွေ့ဝေတာတွေမလုပ်နဲ့ပေါ့နော်နောက်ဆန်တင်းတာတွေမလုံနဲ့အရေးကြီးတာစွန်စားခြင်းပဲတင်းငွေသားသမီးတွေအတွက်ဒီကလာမှာအရေးကြီးဆုံးကစွန်စားခြင်းပဲအဲစွန်စားလောက်ကင်တဲ့အတွက်အောင်မြင်မဲ့ကံစားတာမျိုးရှိပါစွန်လွပါစွန်စားပါအသည့်တွေကိုဖန်တီးပါတင်းငွေသားသမီးတွေအတွက်အေကံမဟုတ်ချာအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်တတ်ပါဒါဒီတော့တင်းငွေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ရဒီအလုတ်ကိစ္စတွေမဟုတ်ပါဘူးနော်အလုတ်ကိစ္စတွေမဟုတ်ဘူးတခြားတရားသာစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေလူမျိုးရေးနဲ့ပတ်သက်တဲ့ကိစ္စတွေငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအလုတ်ကိုင်ခွေရေးခွင်လိုင်းနဲ့ပတ်သက်တဲ့ကိစ္စတိုင်းကိစ္စတိုင်းမှာအနာဂတ်ကိုပဲရှေ့ရှုပါအနာဂတ်ကိုပဲဦးစားပေးပါဒါဆိုရင်တော့ဧကံမုတ်ချာအောင်မြင်မှုရမယ်ကံတာတာမျိုးရှိပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကလာမှာအကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းကတော့အဝါရောင်နဲ့အနဲ့ရောင်နဲ့ကောင်းပါလေအော်တီတို့ဓာတ်တွေကံစမ်းမဲ့တို့ဓာတ်တွေကိုဝါသနာပါတဲ့เนาะတင်းငွေသားသမီးတွေဆိုရင်9အစာ9အဆုံးတို့9အစာ9အဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြချင်းကိုရောမြတ်ကြီးကိုပေါင်ပုံထောပတ်တုတ်တက်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်အဲ့တော့တင်းငွေသားသမီးတွေအတွက်ဒီကလာမှာအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်ရှားသာပရင်းနေနဲ့စနေနေ့တွေမှာလုပ်ပါသာသာပရင်းနေ့နဲ့စနေနေ့တွေဟာတင်းငွေသားသမီးတွေအတွက်အပြန်ကောင်းတဲ့နေကူနေမြန်အခါသမယဖြစ်ပါတယ်။ကဲဆက်လက်ပြီးတော့ကျွန်တော်တင်းလာသားသမီးများအတွက်ခံကြပါဖတ်ကြပေးမှာဖြစ်ပါတယ်နော်။
တနင်္လာသားသမီးများ9ရက်နေ့ကနေပြီးတော့17ရက်နေ့အထိပေါ့နော်တပတ်တာကာလမှာကြာလာတဲ့ကံကြမ္မာကပ်ပြားကတော့ justice ဆိုတာမနုဿာရီဆိုတဲ့နမိတ်ကြာပါအဲ့တော့မနုဿာရီဆိုတဲ့နမိတ်ကတရားတစ်ဖက်ဓာတ်တစ်ဖက်ဆိုတဲ့နမိတ်ဖြစ်ပါအဲ့တော့အရေးကြီးတဲ့အဆုံးဖြတ်ချက်တွေချမှတ်ရတဲ့အရေးကြီးတဲ့လုပ်ငန်းတွေဆုံးဖြတ်ချက်တွေချမှတ်ပြီးတော့လုပ်ငန်းဆောင်ရွက်အောင်မြင်မှုရမယ်ကံကြမ္မာမျိုးရှိပါဒီကလာမှာတနင်္လာသားသမီးတွေဟာတဲ့အလောက်ကိုင်းတွေစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ရင်လည်းမမျှော်လင့်တဲ့ပြဿနာလေးတွေမမျှော်လင့်တဲ့ကြိုးရှင်းစရာအခက်အခဲလေးတွေတော့ကြုံရတတ်တယ်။ဒါပေမဲ့မစိုးရိမ်နဲ့စိတ်မပူနဲ့နောက်တစ်ခုကရည်ရွယ်ချက်တိုင်းရည်ရွယ်ချက်တိုင်းရည်မှန်းချက်တိုင်းရည်မှန်းချက်တိုင်းမှာတနင်္လာသားသမီးတွေအတွက်သူကနှစ်ခုတွဲနေတာပေါ့နော်။တစ်ခုကတော့အခက်အခဲပေါ့။ခက်ခက်ခက်ခဲချက်တန်းရတာမျိုးပေါ့။နောက်တစ်ခုကကြတော့အောင်မြင်ခြင်းပေါ့အဲ့နှစ်ခုကတွန်းတွဲနေတယ်ဆိုအခက်အခဲတွေမကြုံဘူးလားကြုံနိုင်တယ်မအောင်မြင်ဘူးလားအောင်မြင်နိုင်တယ်ပြဿနာလေးတွေဖြေရှင်းစရာလေးတွေကြုံနိုင်တယ်ဒါပေမဲ့အောင်မြင်မှုရနိုင်တယ်အကျိုးအမြတ်ဖြစ်နိုင်တယ်အဲ့တော့အခက်အခဲနဲ့အောင်မြင်မှုအကျိုးအမြတ်နဲ့အောင်မြင်မှုနှစ်ခုကြားထဲမှာတနင်္လာသားသမီးတွေဟာပါပါနန်းနန်းနဲ့ရှောက်လန်းပြီးတော့အောင်မြင်မှုရနိုင်တဲ့ကံတရားမျိုးရှိပါနောက်အခြေအနေနဲ့ပတ်သက်ရင်ပြဿနာလေးတွေဖြေရှင်းရတတ်တယ်။ဒါပေမဲ့အိမ်တော်ကွဲခြင်းရှိလားမရှိဘူးလားမရှိပါဘူး။အိမ်တော်လည်းမကွဲဘူးပေါ့။အစဉ်ပြန်ပြေမယ်ပေါ့။ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေရော။ဩငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲတယောက်နဲ့တယောက်ဖြေရှင်းစရာအခက်အခဲလေးတွေတုံတတ်တာပေါ့။ရစရာအတွက်ပြဿနာ၊ပေးစရာအတွက်ပြဿနာအဲ့လိုမျိုးလေးတွေကြုံရတတ်တယ်။ဒါပေမဲ့ဒုက္ခရောက်မှလားဒုက္ခမရောက်ပါဘူး။ပြန်အစဉ်ပြေသွားမယ်ကံတရားမျိုးရှိပါနော်။ဒါတနင်္လာသားသမီးတွေကြာလာတဲ့တဲတော်နမိတ်ကိုနမိတ်ဖတ်ပေးခြင်းဖြစ်ပါတယ်။အဲတနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အပြာရောင်ရဲ့အနီရောင်ရဲ့ကောင်းပါ။ဒီတို့ဓာရီကံသမဲတို့ဓာရီကိုဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်6ဆတည့်ဆုံးတည့်ဆတောက်ဆုံးစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံဒီစိတ်ခုနှစ်စိတ်အုံရေအခုမော်တခုပေါ့နော်ကတ်လူပူသွားပြီးတော့ဆူတောင်းမှာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တနင်္ဂနွေနေ့ရဲ့တောက်ကြနေ့တွေရဲ့ရွေးချယ်ပြီးတော့လုပ်ကိုင်းတင်ပါတယ်နော်ကျေဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ဒါအင်္ဂါသားသမီးများအတွက်ပေါ့နော်အင်္ဂါသားသမီးများ9ရက်နေ့ကနေကျွန်တော်တို့17ရက်နေ့အထိပေါ့ဆိုအင်္ဂါသားသမီးတွေအတွက်ကြာလာတဲ့နမိတ်ကတော့ဒုဗ္ဗယင်မပွင့်စွာဗယင်မနမိတ်ပေါ့နော်ဗယင်မနမိတ်ကကြတော့ဒီမှာမှပွင့်လန်းတဲ့နမိတ်ပေါ့အဖက်ဘက်ကနေပြီးတော့အစဉ်ပြေခြင်းအဖက်ဘက်ကနေပြီးတော့ကံကြမ္မာကောင်းခြင်းစိတ်ချမ်းသာပျော်ရွှင်ရခြင်းဆိုတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်အင်္ဂါသားသမီးတွေကဒီကလာမှအဖက်ဘက်ကနေပြီးတော့အစဉ်ပြေခြင်းဖြစ်မယ်။ကံကြမ္မာကောင်းနေကြုံမယ်။အလောက်ကံခွေရဲခွေလန်းနေပေါများတတ်တယ်။အလုတ်တည်တယ်ဆိုရင်လည်းတစ်ခုတစ်ခုရရှိလာတတ်တဲ့အချိန်ကာလဖြစ်တတ်တယ်။ငွေချင်းနဲ့ပတ်သက်ရင်လည်းပဲအစဉ်ပြေခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေအတွက်ဒီကာလမှာထူးခြားချက်ကတော့အလုတ်တည်လုပ်ငန်းတည်စတင်ရတတ်တယ်။စရင်ကောင်းမကောင်းဆိုရင်တော့အင်္မာမကောင်းသောနမိတ်ဖြစ်တဲ့အတွက်မိမိရဲ့ရည်ရွယ်ချက်တွေမိမိရဲ့ရည်မှန်းချက်တွေလုပ်ငန်းဆောင်တာတွေကိုအင်္ဂါသားသမီးတွေဟာအင်တိုင်းအားတိုင်းတိုးချဲ့ပြီးတော့လုပ်ကင်တင်တဲ့အချိန်ကာလဖြစ်ပါတယ်နော်တော်တော်လေးကောင်းပါတယ်အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အနီရောင်ရဲ့ညီညိုရောင်ရဲ့ကောင်းပါတယ်နောက်ထီတို့ဓာရီကံသမဲတို့ဓာရီဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်၃ဆ၁ဆုံတို့၁ဆ၃ဆုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအုံတို့ခေါဆွဲတို့เนาะစမူစာတို့တပေပန်းတို့ကတ်လူပူသွားပြီးတော့ဆုတောင်းမှာအင်္ဂါသားသမီးတွေကြုံတွေ့ရမယ်အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တနင်္ဂနွေနေ့နဲ့အင်္ဂါနေ့နဲ့ကောင်းပါတနင်္ဂနွေနေ့တွေလုပ်ပါအင်္ဂါနေ့လုပ်ပါเนาะကျဆက်လက်ပြီးတော့ဗုဒ္ဓဘုရားသမီးများအတွက်ကဲတော့နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်နော်
Okay, Bodo Dad Media, Jala, and Eronomiga, don't account to the enemy Java. Don't account to make God, Imrama Kama. Nigala Gavalo, Kaina and Amegono. Gavalo, David Abare, Throw. Imagin, or Jebian Jin, or Kangong Jin, or Omnian Jin, or Saint Jin, or Yum Jare, a Changala Chipa. Bodo Dad Media, Digalama, Chiba Kayide, Nangiane Badere Kayide, Lumio Java, Jane Badere Kayide, Imrama. A job beta day, Ibrahima can count that. Now Nagina Dova Joda Nide, Ado Nide, Boru Dad Midi, Dre, Trujada, a job beja, can count ye, a simple omnigine, Yada de Chingalap Shabar. So a low a big Sadi at a day, long and the day, Sadi at that. A job beta, long a Chetadavano, Igalam. Narugua, a low guy, Quay Quinlan Quinle, Naku will at a day, a low guy. A quay quilla, Namio, Willa daddy. Drop low every bit. A bodo that me did, eh? Ibrahima can count the door, tell on a major day, eh? Mura yajade, Mura yimajade, long hands on Nario, Josa, Pido, Omion, Los Angeles, and Chinkalapse by. A bodo that me did, eh? Joe bid, eh? Can count it, a young Jovas, eh? A two young, eh? A say young, eh? Comma. A two young lady, a say young lady, whip bar. Now, Tito Rari Ganame Dorario, Wadana Bare, Boru Dadmidu, Nesa, Lezo, Leza, Neson Sade Nabadu, Shabito Tuba, Nazavia Jingurom Nadio, Koye Kalsueru, Lapayeru, Kaimono, Tukumo Tuku, Kalubuzovido Sudama, and Yanka de Pivido, Kondo Luya Sana, Yashi de Mapchibar. So Boru Dadmidu, a Jope, Kangong Vide, Neyasu, eh? Tanilane, Boru Nidi, Chipareno. Babel Lobo, Goma, Chida Lungan, Donari Lomas, eh? Arinidi, Loba, Bovido, Omnizi Mapcha Parano, Tanila, Odau, Kama. Casella Vido, Jalabre Dadmimia, Dre, Teronome, Pajabi Mapcha Parano, Jalabre Dadmi, Dre, Jala de Teronome, Ha, Sajin, Dre, Teronome, Chiba. Sajin Vega Jaro, Keriara Chende Mio, Mayma Diaga, Mios Miriaga, Pan Chok Tare Namipiba. A Jarabin Almiria, Digalama, Alogain in a Bade, a Janzir in a Bade, Say Good in a Bade, Yaja Imanjad in a Bade, Abago, Ato Ame, a Chingala. A Tinja, Lo Yame Chingala Chipa. A Yadu Dojinala, Lola Gugunem Dodabu. I didn't know you, ma. Do that. Now, Yaja Jirangwere, Yajanala, Lola Gugune Maya. I didn't pin ye video, push low video, PR baby video, Tauma, Yada de Chingalapchipa. Roche, no in a badele, same Jajin as we, Aloe, Konagalo, Ajagayara, Alo Chin in Muri, Jomada de Chingalapchipa, no? So Jara did all the video, eh? Ajanyan Bajanaro, Digalama. Pave, Pitchin, Pitchin, Pave, Yajin, Yajin, Pegaza over, a Saint Jajin, Pitchin Bono, a day, Yan Dom Bido Bono, Yanle Doma, Yanle Doma, Yanin Yanle Doma, Dom Bidoma, Omnia, Lone Name, Chingala, Chipa. Hello, Jarabri, that's me, Dre. Yalama, Joe Bide, Gangong Bide, a young lady at Jarro. Now, Nino Yane, a Wayone, Kalma. Now, Tito Ariganame Durari was not bare, Jarabri Tadmidi, eh? Tonsa, Nazo, Naza, Tonson Sade, Nabadi, Shabito, Tuba, Nazavia Jingurom Najio, the Bebe, Kalubuzovida Sudama, Pausi Rivari, Ludan Luyavare, and Yankai de Bibavido, Kondo Luya Sana, Yashi Tazi Mapchapare. But Jarabri Tadmidi, Dre, Agonzondo, Negon Yemiaka, so you know, Inganine, Jarabri Nine, Chiba. Yedida Lode, Tawerar, Ainwerar, Chanwerar, Sadivimono, Yedida Lungan Donari Loe, Ingani Loba, Jadabrini Loba, Pubido Omnizima, Chipareno. Casella Vido, Tauja, Dadmimia Dre, Teroname, Pajabima, Chipareno. Tauja does me the red jar, they don't make up. Just say the red catalan, just say the announcer for our. So Mamiolina and Naujade, when are the day?
မမျောလင်းတဲ့အနောက်ရက်တွေပေါ်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ဒီကာလမှာကျွန်တော်တို့တောက်ကြသားသမီးတွေဟာဘာပဲလှုပ်လှုပ်နှစ်ခုစဉ်းစားတစ်ခုကကြတော့အလုတ်ကန်အောင်မြင်ဖို့လည်းစဉ်းစားရမယ်။နံပါတ်နှစ်ချက်ကဘေးပယောဂတွေကိုလည်းစဉ်းစားအဲတော့အလုတ်လှုပ်တဲ့အခါအလုတ်ကန်နေတဲ့ပတ်သက်ရင်အတိုက်ခံလေးတွေကျုံတတ်တယ်အနောက်ရက်ကလေးတွေကျုံတတ်တယ်မမျောလင်းတဲ့အတားအဆီးလေးတွေကြုံတွေ့ရတာအဲ့ဒါတွေကိုထည့်စင်းစားပြီးလုံမတောက်ကြသားသမီးတွေဟာအောင်မြင်မှုကိုရစေမှာဖြစ်ပါတယ်အဲ့ရာထူးတော့ကျင်တယ်ရာထူးကလည်းတိုးတော့မယ်အဲ့တော့မမျောလင်းမနဲ့ဘေးပယောဂဝင်လာလို့ရာထူးမတိုးတော့တာတို့ဖြစ်တတ်တာပေါ့ရစရာရှိတဲ့ငွေတွေရဖို့ရှိတယ်ကိုပေးမဲ့လူကလည်းပေးမယ်အဲ့တော့မမျောလင်းမနဲ့ဘေးကနေပြီးတော့မပေးပါနဲ့ဘူးဘာညာပေါ့အဖြတ်ပေါ့အဖြတ်ဝင်လာတဲ့ခါကျတော့အဲ့တော့ရရကြည့်တဲ့ငွေတွေချော့ချော့မောမောမရတာမျိုးတွေဖြစ်တတ်တယ်။အဲ့တော့အားလုံးပဲအလုတ်ကိစ္စဆိုလဲအလုတ်ကအဆင်ပြေတယ်။ဒါပေမဲ့အဲ့လိုဘေးကအနောက်ကျက်တွေအထက်လူကြီးနဲ့အဆင်မပြေတာတွေအတိုက်ခံလေးတွေအဲ့လိုမျိုးလေးတွေကြုံရတတ်တာပေါ့နော်။အဲ့တော့တောက်ကြသားသမီးတွေဟာဒီကာလမှာအလုတ်ကိုင်းတွေခွင်ရည်တွေခွင်လန်းတွေအောင်မြင်ခြင်းနဲ့ဆိုရင်အဖြတ်သတိထားပါပေါ့နော်။အဖြတ်သတိထားပါအဲ့ဒါလေးကယူဆိုင်ပါ။အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အရာဆိုတော့အစိမ်းရောင်နဲ့အပြာရောင်နဲ့ကောင်းပါလေ။နောက်ထီတို့ဓာတ်တွေ၊ကံသမဲတို့ဓာတ်တွေဝါသနာပါတဲ့။ဟောက်ကြသားသမီးတွေဆိုရင်၄စာ၆စုံ၆စာ၄စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။အဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတစ်သေးချောင်မျိုးလို့နော်။သာသနာအလန်းလို့၊အပြေညွန့်လို့အစဉ်ပြေတာပေါ့နော်။ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။ဟောက်ကြသားသမီးတွေကြုံတွေ့ရတဲ့အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေ။အဲ့တော့တောက်ကြသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်တို့ဗုဒ္ဓဦးနေနဲ့တောက်ကြနေတွေမှာရွေးချယ်ပြီးတော့လုပ်ကြမယ်ဆိုရင်ပို့ပြီးတော့အစဉ်ပြေခြင်းပို့ပြီးတော့ကံကောင်းခြင်းပို့ပြီးတော့အောင်မြင်ခြင်းတွေရရှိစေမှာဖြစ်ပါတယ်နော်ကျေဆက်လက်ပြီးတော့ကျွန်တော်စနေသားသမီးများအတွက်တဲ့ကျဲတော့ချိုးပေးပါမယ်နော်စနေသားသမီးတွေအတွက်ကြာလာတဲ့တရားနမိတ်ကခွပလာခုနှလုံးဆိုတဲ့နမိတ်ကြာခွပလာခုနှလုံးဆိုတဲ့နမိတ်ကလိုချင်တာတွေကိုရှိကိုရောက်လာတဲ့ကံတမနမိတ်ပေါ့နော်ဒါကြောင့်မလို့စနေသားသမီးတွေကဒီကာလမှာအလုတ်ကန်ခွင့်ရခွင့်လန်းတွေအိဗရာမပေါ်များတတ်တယ်အိဗရာမများပြတတ်တယ်အိဗရာမအဆင်ပြေတတ်တယ်အော်ဒီချိန်မှာစနေသားသမီးတွေအတွက်ဘာလိုချင်တာလဲလွယ်လွယ်ကူကူရတတ်တယ်ဘာတွေရချင်တာလဲလွယ်လွယ်ကူကူရတတ်တယ်နိုင်ငံသားဖို့ကြိုးစားနေတာလားလွယ်လွယ်ကူကူပဲသွားတတ်တာပေါ့အဲ့တော့မိမိရဲ့စီးပွားရေးတွေမိမိရဲ့လုပ်ငန်းဆောင်တာတွေမှာလွယ်လွယ်ကူကူနဲ့ချော်မော်အောင်မြင်တတ်တဲ့အချိန်ကာလဖြစ်တယ်အရေးကြီးတာငပွက်ရငစားမချနဲ့ဟိုလာလဲဖြစ်ကျင်တယ်ဟိုလာလဲအောင်မြင်ကျင်တယ်ဒီလာလဲဖြစ်ကျင်တယ်ဒီလာလဲအောင်မြင်ကျင်တယ်ဆိုရင်အဆင်မပြေဘူးပေါ့နော်အဲ့တော့စရိသားသမီးတွေဟာကိုယ်နဲ့တင့်တော်မဲ့ကိုယ်နဲ့ကောင်းမွန်မဲ့အလုတ်ကန်ခွင့်ရေးခွင့်လန်းတွေကိုလက်စုပ်လက်ကင်ဖန်းကင်ပြီးတော့ကြိုးစားအားထုတ်မှအောင်မြင်မှုရစေမှာဖြစ်ပါတယ်เนาะအဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အရာကတော့အနဲ့ရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်နောက်ထီတို့ဓာတ်တွေကံသမဲတို့ဓာတ်တွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်ခွန်စားနှစ်စုံတို့နောက်နှစ်စားခုနှစ်စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြခြင်းကိုတော့မြတ်ကြီးကိုနန်းကြီးတုတ်တို့ကန်းကော်ညွန့်တို့ကော်ဖီတို့တခုမဟုတ်တခုပေါ့เนาะကတ်လူပူတော်ပြီးတော့ဆူတောင်းပါအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိစေမှာဖြစ်ပါတယ်။နောက်စနေသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်ရင်စနေနေ့နဲ့တနင်္လာနေ့တွေမှာလုပ်ပါပို့ပြီးတော့အောင်မြင်စေမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ဒီတပတ်တာကာလမှာတနင်္ဂနွေစာစနေစုံခုနှစ်သားသမီးအားလုံးအတွက်သုခကျေပွင့်တဲတော်နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်နော်။အဲ့တော့ရာဇီဝတ္ထုအကူပြောင်းကြောင့်ကျမရေနည်းနည်းလေးညံ့နေတော့နော်အတန်လေးနည်းနည်းတိတ်နေတဲ့အတွက်အချင်းချုပ်ပြီးတော့ဗီဒီယိုပိုင်းလေးရိုက်ပြီးတော့တင်ပေးခြင်းဖြစ်ပါတယ်အားလုံးသောတော်ရမိတ်ဆွေတွေလည်းကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေနော်အခုဝါတွင်းကာလကတော့ကျွန်တော်ညံအောင်မျိုးနဲ့ပေါကုံဆုံးအုပ်စုရပ်ပင်သေးကြီးရွာမှာရှိတဲ့ဒါကျွန်တော်တို့အောင်တနာဒိဋ္ဌိဝေရင်လက္ခဏာခြံလေးထဲမှာကျွန်တော်အဋိဋ္ဌံဝင်နေတဲ့ဒီရိုက်ကူးရေးလေးလုပ်ပေးခြင်းဖြစ်ပါရန်ကုန်နဲ့ဤတဝိုက်ကဗေရင်မေးတဲ့မိတ်ဆွေတွေကတော့
တာဂေတာတရားရှင်တော်ဖရာမှာဆရာမလေးစောယုံွယ်ရှိပါတယ်ဘသူပဲဖြစ်ဖြစ်စိတ်ချယုံကြည်စွာနဲ့သွားပြီးတော့မေးလို့ရပါတယ်ခိုင်းလို့ပဲဖိုင်ဘာနေပြီးတော့ဗေးရင်မေးတာတွေအဆောင်ရရာတွေမှာတာတွေကတော့ဒါမပြတ်မကွက်ပြန်လည်ပြီးတော့ပို့ပေးနေပါတယ်နော်ကဲအားလုံးမင်္ဂလာပါကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်အားဆိုဒီဟောကမြတ်ကိုပူဇော်ပြီးပြန်ဆက်လုပ်တာပေါ့။ဒါကတော့ကျွန်တော်ရဲ့ channel ကိုညပါ။ဟောဒီမြတ်ဟောကမြတ်အမြဲတမ်းစနေနေ့ပတ်လည်မိန်းမတော်တွေကိုပုံနဲ့မြောင်းချလိုက်ပေါ့။ခမရကျေးဇူးများကြီးတင်ပါတယ်။အာရဏဂါနဝဉာဏဓာတုရာဓမ္မကလေးသရမာနေအာဝိဒပဇိနပဇေယောဒေဝယရဇိဝဉာဏဓာတုရာဓမ္မကလေးသရမာနေအာဝိဒပဇိနပဇေယောခာယယရဂါဝဉာဏဓာတုရာဓမ္မကလေးသရမာနေအာဝိဒပဇိနပဇေယောရူပာနသကုဉာဏဓာတုရာဓမ္မကလေးသရမာနေအာဝိဒပဇိနပဇေယောသတ္တာနသောတာဝဉာဏဓာတုရာဓမ္မကလေးသရမာနေအာဝိဒပဇိနပဇေယောသရဏဂါနဝိယဓာတုယသမဂလိသရပါရအာဝိဒပိစိဏပိစိယောရာဒယသမဝဉ္ဇနာဓာတုယသမဂလိသရမာနေအာဝိဒပိစိဏပိစိယောပုရပယနကဝဉ္ဇနာဓာတုယသမဂလိသရမာနေအာဝိဒပိစိဏပိစိယောသုပာနတတနာကနာယသနာနာသာနပုရပယမနောဓာတုယသမဂလိသရမာနေအာဝိဒပိစိဏပိစိယောညာယဝနိတယမနောဓာတုသာမနောဝဉ္ဇနာဓာတုသာဝတ္တန်ဤသရဝေမနောဓာတုယာသမနောဝဉ္ဇနာဓာတုယာသာသမုခာနိသရမာနေအာဟုတပစီဤနာပိစိယောပစ္စယနိတိရောနေတိတော်အာရယရှိမယအလုံးမမင်္ဂလာပါခင်ဗျာကိုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးနေရပဲဖြစ်ပါတယ်ခင်ဗျာ